أعوذ بالله من الشيطان الرجيم. بسم الله الرحمن الرحيم. لو أسويري أكل يسيط ويا ليس ونفت بيو جوكيا ما تفا تمنى مياتي محمد مصطفى صلى الله عليه وسلم قلو مياكا حسوطا نوسو حما أمتيا ما جاكا بار إياكو والفلو وفتين فإنما آلك من كان قبلكم قلوب فتين أتنودي بعد تادنا جينا أجوتي أسويا مميادو أتو شاو شاجالو أجاموغا أتنو شيا لميادي بعد تادنا جيما أجوتي أسويا مميادو جاو جسي جملا جسي كي جايا باريلو أمتيا ما دوارو مبالي رجاو بعد جيما أجوتي مودي ولابي أسويا مودي ولابي سنو أدي بعد جو لكن جنتو نيدي لو أسويدا تيجا بابو جسيا ما با نوتكو أجارو دبا إلاكو أمم مكابلكو الحسر والبقر هي حالك لا أقول تعلق الشارع ولكن تعلق الدين سننغا بالي سيرو دبا إلاكو تاو أمم مكابلكو أتنو شي ما شيدي لوري لوبي أتنو مالي يوغا سوى جازان سي ويلو لبابي ادي يوغا سوى بالاسو الحسا منالو مو والبكا توى بوتي مو دي يوغا سوى يا اتنو شيما شيدي لوري و سي وين جانالو اتنو شيما لي سي وين جانالو لبابي تنياشي منالو مو فايدانس بوتي مو فايداسيا لوري شيما سي وين جانالو يوغا سوكا لبابي هي هاليكا أدي يوغا سوغا لوغا بيو تلين كا او توني او جيبجي من اياكي ديره لا أقول تا عليكو شا ناكورو بيون ديرا اتنو يه قوني قرون توني كيسا اموهيم ين جيبتي كيسا بيون ديرا مبو ولكن تا عليكو دين أدي منالو موني موتي موغا اتنو يه بادا تاتناكو لوغا تو او جيبالاي ما ويبشتو تجو جنرو ตะดิจี้สว่าท้ายะปามบาดาตะคูว่านอกบาดาตะคูบ่ลูမျိုးตะคูว่านอกลูမျိုးตะคูบ่ลูอสุเวตะคูว่านอกลูอสุเวตะคูบ่มนาลูมุรีญาลาวีอะริยะตะเสบาဖြစ်မယ်ဘုံတိမှုတွေဝင်လာမယ်ဟိတ်စပီတွေဝင်လာမယ်ဆိုရင်တင်းကြတယ်အဲ့ဒီလူမျိုးဒီမကြခင်နေဝင်တော့ဘာကြောင့်လဲတမန်တော်မြတ်ပြောသလိုပဲကိုယ့်ရဲ့သာသနာကို ကိုယ့်ရဲ့ဘာသာကိုကိုကိုယ်တိုင်ပြန်ပြီးတော့လုံးဝတုံးမလိုက်တာချစ်တဲ့အတွက်နော်ကိုဒုက္ခကိုရှာကိုဘာသာကိုသာသနာကိုဖြတ်ရရောက်လို့ဒါကျွန်တော်တို့တတိကြီးစွာထားရမှာဖြစ်ပါတယ်နောက်တစ်ခုကဘာလဲဆိုရင်အမှန်မို့လကပျက်စီးခြင်းအကြောင်းတရားတွေဟာတဲ့ဘဟုကမတ္တပါကိုစန္ဒနောက်လိုက်တယ်တဲ့ဝရှုအမှုတော့ လောဘကြီးမှုကိုလက်ခံကျင့်သုံးတဲ့တဏှာဖြစ်လောဘကြီးတယ်။ဝါဣကြဘုမရေပိနတ်စေဟိကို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 အထင်ကြီးတယ်။နော်အဲ့ဒီအရာသုံးခုသည်ပျက်စီးခြင်းအကြောင်းတရားတွေဖြစ်တယ်။တစ်ခုကဘာလဲဆိုရင်လောဘကြီးတာ။တစ်ခုကဘာလဲဆိုရင်ကိုယ်ဆန္ဒဟုတ်ပဲကိုဦးစားပေးတယ်။နောက်တစ်ခုကဘာလဲဆိုရင်ကိုကိုကိုပဲအထင်ကြီးတယ်။ဒီသုံးခုသည်ပျက်စီးခြင်းရဲ့အကြောင်း ခံနေတယ်ကိုယ်ဆန္ဒနောက်ကိုလိုက်တယ်ချစ်တဲ့နာချစ်တိုက်တာကိုဦးစားမပေးဘူးကိုယ်ဆန္ဒကိုပဲကိုမရမကကောင်းထက်ဖို့တယ်လောဘကြီးတယ်ငါအတွက်ငါလူမျိုးအတွက်ငါဘာသာအတွက်အဲ့လိုလောဘစိတ်တွေထားတယ်ဒီလိုပဲနောက်ဆုံးကအထင်ကြီးတယ်ငါပဲမြတ်တယ်ငါလူမျိုးပဲမြတ်တယ်ငါဘာသာပဲမြတ်တယ်အဲ့လိုမျိုးချစ်လာပြီဆိုလို့ရှိရင်လေအဲ့ဒီလူအစုဝေကပျက်စီးမယ် နောက်တစ်ခုကတော့တရားရေးမန္တန်ရေးကြိုင်လာတာအင်နမအလကလဒီနကဗလဟအနောက်ကနောအဇဆာရကဖီဟိမုရှရီဖူတာရကူဝိုင်ဇဆာရကဖီမုတ်တအီဖူအကာမူအလိုက်ဟတ်တာဆူရကဘာလဲဆိုတကဘူခါရီကျမ်းမှာပါတာနောက်ပျက်စီးတဲ့အကြောင်းတရားတွေဟာတဲ့အတင်တို့ရှိရလူတွေကဘာကြောင့်ပျက်စီးသွားလဲဆိုရင်သူတို့တွေကဩဇာရှိတဲ့အာဏာရှိတဲ့မျိုးရိုးကုန်ကြီးတဲ့လူတွေခိုးမှုကျူးလွန်လို့ရှိရင်လည်းလျှော်ပေးလိုက်တဲ့အရေးပက
ဘာမှမရှိတဲ့ကြောမွေးတွေအတိုင်းဝိုင်းမရှိတဲ့ဓာတ်ရုပ်မကြီးတဲ့သူတွေခိုးဖို့လဲကျွလွန်တော့တဲ့တိတိကြကြကိုအရေးယူတော့တာပဲတဲ့နောက်ပါနှစ်နှစ်ကနေဆယ်နှစ်ထိပြည့်တဲ့ချလို့ရတဲ့ပုံမှန်ဆိုဆယ်နှစ်ချပတ်တယ်ဒီအပြင်နောက်ထပ်ဘလို့ပုံမှန်တွေထပ်တက်လို့ကြအောင်လဲဆိုပြီးတော့စီလို့အပေါ့ရှာပြီးတော့ရအောင်ပုံမှန်တွေတက်ပြီးတော့အားနေတဲ့ ကျောမွေးတွေမရှိစင်ရတာတွေလည်းပြစ်မှုကျွလွန်တော့မရမကတစ်တံတွေပေးပြီးတကယ်ယာရုရှိတဲ့အာနာရှိတဲ့ဩဇာရှိတဲ့မျိုးကြီးတဲ့လူတွေကြရင်တော့မတိကျိုးကျွန်ဆောင်ပြီးတော့လုံးဝအရေးမယူဘူးတဲ့အဲ့ဒါတရားရေးမှန်တိုင်းရိမ့်ဆိုင်သာလို့ရှိရင်အဲ့ဒီလူအစုအယတက်စီးပါတယ်ပြည်သူပိုင်းပစ္စည်းကိုကိုယ်ပိုင်းပစ္စည်းအဖြစ်လောက်တာလည်းဒါခိုးမှုပါပဲဒီဘက်ကတမန်တော်မြတ်ကခိုးဘူးလို့ပြောပေမ
ပြည့်မှုဆိုဒီတိုင်းပါပဲเนาะဒါကတရားရေးမနိုင်ရိမ့်ရိုင်လို့ရှိရင်လောကမှာဒီတိုင်းပဲတွေ့ရလိမ့်မယ်အဲ့တော့တရားရေးမနိုင်ရိမ့်ရိုင်လာလို့ရှိရင်အဲ့ဒီလူအစုကြီးပျက်စီးတယ်တဲ့အင်းနမဟလကမန်ကာနာကဗလကောအတင်းတို့ရှိရလူတွေကပျက်စီးသွားတယ်တဲ့ဟိနတနာဇဟုဖီဟာဇအမအကုလူမျိုးကိစ္စတွေမှာ မလူအဖဲနဲ့ညှို့ခုံမှုတွေလောက်ကြတဲ့အတွက်အတင်းတို့ရှိရလူတွေကပျက်စီးသွားတယ်။ဒါကြောင့်မလို့လူအစုဝေးတရက်ကမလူလားအပ်တဲ့အငြင်းအခုတွေများလာတယ်။ဒီကြတဲ့အဲ့ဒီလူအစုတွေမကြတဲ့ပျက်စီးတော့မှာလို့။ဟုတ်အောက်တစ်ချက်ကတော့ဒါကဗမာပါရလဲဆိုအစ်ဘုမာကြာကျမ်းမှာပါတဲ့အကျဲ့တော်ပါ။နောက်တစ်ခုကခေါင်းဆောင်ကောင်းတွေမရှိဘူး။တင်ညာရှင်ကောင်းတွေမရှိတော့လူအစုဝေးရလဲ ပျက်စီးတယ်တဲ့ဆေဖာနဲ့မြတ်အုံမတိငါကိုယ်တော်ရဲ့အဲမှာအုပ်စုနဲ့ဆုရှိတယ်တဲ့အိဇာဆလဟုဆလဟနာအဲ့ဒီအုပ်စုနဲ့ဆုကောင်းနေတဲ့လူတွေလည်းကောင်းနေတယ်တဲ့ဝဲအိဇာဖတ်ဆက်သူဖတ်ဆက်တဲ့နာအဲ့ဒီအုပ်စုနဲ့ဆုပျက်စီးပြီဆိုလို့ရှိတယ်လူတွေလည်းပျက်စီးသွားတယ်တဲ့အဲ့ဥမာရာဟုဝဖုကဟာအဲ့အုပ်စုနဲ့ဆုဆိုဒီမှာအုတ်ချုပ်သူလူတန်းစားနဲ့ ကျွမ်းနားလေတဲ့ပညာရှင်လူတန်းသားပဲဖြစ်တယ်ပြောကျင်တာကဘာလဲဆိုအုတ်ချုပ်တဲ့လူတန်းသားတွေကြည်သူအကျိုးမကြည့်ဘူးခုအကျိုးပဲကြည့်လာမယ်အတ္တကြည့်လာမယ်အာနာရင်မူးလာမယ်စီးစိမ်ရင်မူးလာမယ်တကူကောင်းဆန်လာမယ်ဆိုရင်အဲ့ဒီအုတ်ချုပ်သူလူတန်းသားရဲ့အောက်မှာရှိတဲ့ပြည်သူတွေတည်ရတဲ့ပြည့်စုံတယ်ဒီလိုပဲတဲ့အဲ့ဒီလူစုဝေးတရားမှာပညာရှင်ကောင်းတွေမရှိတော့ဘူးသူတို့ဒီ အုပ်စိုးသူအာနာရှင်အစိုးရရဲ့မျက်နှာသာပေးမှုခံရင်ပြီးတော့သူတို့အုပ်စိုးသူရဲ့အုပ်ချုပ်သူရဲ့အလိုလိုက်အကြိုက်ဆောင်ပြီးတော့ပြည်သူကိုမငဲ့ကွက်တော့ဘူးမိမိရဲ့ဂျာကျူးတိုးတက်ရဲ့မိမိရဲ့သူလည်းပဲအာနာတိမြဲကိုကြည်လာမယ်မိမိကောင်းစားရေးကိုကြည်လာတဲ့ပြည်သူအစုဝေးရတယ်ပျက်စီးမယ်ဒါကြောင့်အုပ်ချုပ်သူကောင်းဖို့လိုပါတယ်အဲ့ဒီအုပ်ချုပ်သူမှားလို့ရှိရင်တက်မှတ်ပေးမယ် ပညာရှင်ကောင်းနေတယ်လို့ပါတယ်ဒါကြောင့်တမန်တော်မြတ်ကြီးကငါကိုယ်တော်ရဲ့ထဲမှာအုပ်စုနဲ့ဆုရှိတယ်အဲ့နှစ်စုကောင်းနေပြီပြည်သူအများပြည်သူတို့ကောင်းတဲ့ကိုယ်ခံစားရပြီးတော့အဲ့ဒီအုပ်စုနှစ်စုပျက်စီးပြီဆိုရင်တော့ပြည်သူတွေလည်းပျက်စီးခြင်းဒိဋ္ဌိစိုက်ပါလိမ့်မယ်တဲ့အဲ့အုပ်စုနှစ်စုကတော့အုပ်ချုပ်သူလူတန်းစားနဲ့ပညာရှင်လူတန်းစားပဲဖြစ်ပါတယ်နောက်ဆုံးတစ်နေ့ကျွမ်
ကျွန်တော်များကိုယ်တိုင်စူရာ၁၁အာရတော်၁၁၁ခုမှာအလာရှင်မြတ်ဒီဘယ်မြို့ရွာကိုမှမတရားသဖြင့်မဖြတ်စည်းပါဘူးတဲ့အဲ့ဒီမြို့ရွာမှာနေတဲ့လူများဒီသူတို့ကောင်းတွေဖြစ်နေတဲ့ကြွေးကောင်းတဲ့အလုပ်တွေကိုစီးပူးနေသေးတော့အလာကဘယ်မြို့ရွာကိုမှမတရားသဖြင့်မဖြတ်စည်းပါဘူးတဲ့ဒီလိုပဲဝမကွန်းနာဘုလ်ဟီကယ်ကူရာ အဲ့လာဝါအလွာဖာလင်ကျွန်တော်များကိုယ်တိုင်စီရာ၂၈အာရတော်၅၉ပါဒီမြို့ရွာမှာနေတဲ့လူတွေကမတရားသူများမဖြစ်ဖဲနဲ့တော့ငါကတော့ဖြတ်စည်းပါမဟုတ်ဘူးလေဒါကြောင့်ကျွန်တော်တို့မြို့တွေကာယာဖို့ရွာတွေအကျန်းတာယာဖို့နော်ယေရှုစီးရင်ဖို့ပြောဖို့ဆိုတာအဲ့ဒီတမှာနေတဲ့လူတွေရဲ့ကိုကျင့်သိက္ခာတွေနဲ့လည်းအများကြီးဆိုင်ပါတယ်အများသူကကိုကျင့်တရားတွေကောင်းနေကြမယ်
मटयामुरे मलोजाबु सानाजे के शिजामे सोये अरि न्योयारिया अलाशिन्या के साउशाउकां भवाने लिया मापा अगेजी अलु मुखेने न्योयामाने ले लुरिगा मटयामुरे न्यालामे तुरोगांटियारे ने केंवी लामे अनाइजेमुरे न्यालामे तयाममियातामुरे न्यालायनो तेजाबाओ พญาทခင်ก็อภิเษกอัจฉิอยู่บาเล่เลยถ้าจังพวกเราฤทธิ์ปัจจิจินอาจารย์เตียฤทธิ์อัญญาฤทธิ์ที่แท้มาฉုံเปียวะลุเสลุอสุวีฤทธิ์บาจอกปัจจิตัวแล้วสุฤทธิ์นัมเมตติบาตาเยมาอายุติอสัญญ์ยောက်ลาฤทธิ์นัมเมตติมนาลุสิทธิ์ฤทธิ์ญาลาฤทธิ์บุฑฤทธิ์ฤทธิ์ญาลาฤทธิ์มีมีสังฆะก็เวอุสาไปลาฤทธิ์มตอลောบญาฤทธิ์ลุอสุวีဖြစ်ลาฤทธิ์ ကိုလူမျိုးကိုကိုပဲအထင်ကြီးတဲ့လူအစုဝေဖြစ်လာရင်တရားရင်မနိုင်ရင်းဆိုင်လာလို့ရှိရင်ဘလို့အဲ့တဲ့မြင်းခုံမှုတွေမှာတောင်းတင်နေမယ်ဆိုလို့ရှိရင်ပြီးတော့တခါအဲ့ဒီလူအစုဝေမှာကိုကျင့်တရားပြည့်ရွေးတဲ့လူတွေများလာလို့ရှိရင်တရားမျှတလူစိတ်ကင်းမဲ့တဲ့လူအစုဝေဖြစ်လာလို့ရှိရင်အဲ့ဒီလူတွေများလာလို့ရှိရင်တေချာတော့အဲ့ဒီလူအစုဝေရပျက်စီးပါလိမ့်မယ်ဒါကြောင့်မိမိလူမျိုး มีมีบาตาตนาโกตะเกกะเวสร้างๆเช่นมีมีบาตาวินมีมีหลุမျိုးวินนี่แท้มาดีหลุမျိုးมะก้าวเนี่ยเตยฤาไม่ရှိผู้อธิกดูบาเลยโหลเต็มใจอยู่ชมมา